ဝစီရနန္ဒဓမ္မစင်တာကျောင်းတိုင်းမှာအခြေခံအပြီးဓမ္မသင်တန်းကိုစတင်ဖွင့်လှစ်တာဖြစ်ပါတယ်အပြီးဓမ္မအနှစ်ချုပ်အပိုင်း1ကိုဒီကနေ့စပြီးတော့သင်ပါမယ်အပြီးဓမ္မကိုသင်တဲ့အခါမှာဘာကြောင့်အပြီးဓမ္မကိုသင်နေသလဲဒါကိုအရင်စဉ်းစားပြီးတော့ကြည့်ရအောင်အပြီးဓမ္မဆိုတာဘာလဲအပြီးဓမ္မကိုဘာကြောင့်သင်နေသလဲလို့ဒီစာအုပ်ထဲကအကြောင်းအရာတွေမပြောခင်ရှေးဥစွာကြွတင်ပြီးတော့အဘိဓမ္မာနဲ့ပတ်သက်တာလေးနည်းနည်းပြောပြဓမ္မဆိုတဲ့စကားလုံးကိုအလုံးသိကြတယ်ဘုရားဘာသာဝင်သူတို့စနေအလုံးဟာဓမ္မန္တရဏဂိသမိဓမ္မဆိုတဲ့စကားလုံးကိုအလုံးသိကြတယ်အခုကအဲ့ဒီဓမ္မဆိုတဲ့စကားလုံးရဲ့ရှေ့မှာအဘိဆိုတဲ့စကားလုံးပါတယ်ဓမ္မအဘိဓမ္မာအဘိဓမ္မာလို့ဘာကြောင့်ခေါ်သလဲ။ဘာကိုရည်ညွှန်းတာလဲလို့ဆိုရင်အဘိဓမ္မာဆိုတာထူးခြားသောတရားလို့အဘိကအဘိဝိသိဋ္ဌဓမ္မအဘိရဲ့အဓိပ္ပာယ်ကထူးခြားသောဓမ္မတရားထူးခြားတဲ့တရားဆိုတာသာမန်ရိုးရာဟောနေကြမျိုးမဟုတ်ဘဲနဲ့တဘာဝတရားတသက်ကိုအဓိကထားဟောတာဖြစ်သောကြောင့်ထူးခြားသောတရားလို့သူအဓိပ္ပာယ်ရတယ်အဘိဓမ္မာဆိုတဲ့စကားလုံးကထူးခြားသောတရားထူးခြားသောတရားဆိုတာတခြားဟာမဟုတ်ဘူးတော်ဝါရီရဲ့လူရီရဲ့တဏ္ဍမှာရှိတဲ့ယုံနေနှစ်ခုကိုပြောတာအဲ့ဒီထူးခြားတဲ့တရားတွေကိုရှင်းလင်းဖော်ပြတဲ့ကျမ်းစာကိုလည်းပဲအဘိဓမ္မာလို့ခေါ်တယ်အဲ့တော့အဘိဓမ္မာဆိုတဲ့စကားလုံးကယုံနံတရားကိုရည်ညွှန်းတာလည်းဖြစ်တယ်ကျမ်းစာကိုလည်းရည်ညွှန်းတာဖြစ်တယ်နှစ်ခုပေါ့နော်အဘိဓမ္မာဆိုတာထူးခြားတဲ့တရားရုပ်နဲ့နာထိုယုံနံတရားတွေကိုအသေးစိတ်ရှင်းပြတဲ့အကျမ်းကိုလည်းအဘိဓမ္မာလို့ခေါ်တယ်။ဒါလေးရှေးဥစွာမှတ်ထားပြီးတော့နော်အဘိဓမ္မာကိုဘာကြောင့်သင်သင်တယ်လို့ဆိုရင်ရှင်းရှင်းပြောရင်ကိုယ့်အကြောင်းကိုသိဖို့အတွက်အဘိဓမ္မာသင်တာဖြစ်တယ်ကိုအကြောင်းဆိုတာတပည့်တော်တို့ကိုအကြောင်းကိုမသိဘဲနေမလားသိတာပေါ်လို့ဆိုကိုအကြောင်းဆိုတာအပေါ်ယံပတ်သက်တဲ့အကြောင်းနေတော့လူတွေကသိချတယ်ဘယ်မှာမွေးတယ်မိဘကဘသူကိုဘဝဘလို့ဖြတ်တန်းခဲ့တယ်ဒီလိုအကြောင်းအရာတွေတော့သိချတယ်သို့တော့ကိုဘဝဟာဘာနဲ့ဖွဲ့စည်းထားတယ်ဆိုရယ်အတွင်းအနှစ်သာရပိုင်းမှာကြာမသိချတော့နော်အဲ့တော့ဝိရမသင်္နာဟာကိုယ့်အကြောင်းကိုကိုယ်သိဖို့သင်တယ်ဒါနံပါတ်1တခုကိုယ့်အကြောင်းကိုကိုယ်သိဖို့သင်လောကမှာလေးလာတဲ့ဆိုတဲ့နေရာမှာသင်ယူလေးလာတာဟာသူများအကြောင်းနေဘဝကျင့်ကအကြောင်းရာတွေဒါတွေပဲသင်ကြလေးလာနေကြတယ်ကိုယ့်အကြောင်းကိုကိုယ်လေးလာသင်ကြတယ်ဆိုတာအနှစ်သာရပိုင်းမှာမရှိသလားဖြစ်တယ်အဲ့တော့အဘိဓမ္မာကကိုယ့်အကြောင်းကိုလေးလာ
กูบอกว่ากูย่าถ่ายฮะพารีย่าถ่ายบีกูบอกว่าฮะบ้านเนี่ยบ้านเนี่ยพูดสีถ่ายเลยสุราห์เดี๋ยวเสียทีบอกเถอะพี่รมาเต็มหาเลยไอ้เรากูจะเอากูเดชาทีบอกเถอะพี่รมาเต็มเนี่ยกูจะเอากูลีลาบอกเถอะพี่รมาเต็มเนี่ยเราเดินนี้เนี่ยพี่เอาไม่สนุกสิยศพี่อ่ะตอนนี้เอาเงินลูกผู้สูบีรอเช่นเดียวกูขอเรียกเข้ามายศพี่อ่ะกูเรียกพ่อทบีรอขอจ้างเรียกเช่นเดียวกูวิปัตนาเช่นเดียวไม่ใช่เลยแต่เมื่อเช่นเดียวสุรากะพยายามไม่ป่วยเงี้ยเรียกสิเลยวิปัตนาเช่นเดียวพยาป่วยมาเว้ยปอนาเอริวิปัตนาสุเรจินเซนตะคูจินไหนหมู่ด้วยอภิธรรมကိုသင်မှုတော့အပ်တယ်ပေါ့အภิธรรมတရားအထုတ်တော့မယ်ဆိုရင်အภิธรรมမသင်ပဲတတိယဖြစ်ပြောမယ်ရုပ်အကြောင်းနာအကြောင်းမလေးလာပဲวิปัตนาတရားအထုတ်မယ်ဆိုရင်ကိုသွားတဲ့လမ်းကြောင်းဟာဖြန့်တန်းခြင်းမှာဖြောင့်တန်းမှာပေါ့အကြီးရုပ်အကြောင်းနာအကြောင်းသင်ပြီးမှအဘိဓမ္မာတရားကိုဒီဝိပဿနာတရားကိုအထုတ်မယ်ဆိုလို့ရှိရင်ကိုသွားတဲ့လမ်းကြောင်းဟာဖြန့်တန်းနေမှာဖြစ်တယ်ကိုကိုယ်တိုင်သိရှိနားလည်သွားတရားရှာကိုမှတွေ့လို့ဆိုတယ်ကိုယ်တဏ္ဍမှာတွေ့ရှိဖို့အတွက်အဘိဓမ္မာဟာလက်နဲ့သဖွဲ့ဖြစ်တယ်ဒါနဲ့ပဲအဘိဓမ္မာအတိညာန်သည်လက်နဲ့သဖွဲ့ဖြစ်တယ်ဒါကြောင့်မို့အဘိဓမ္မာအတိညာန်ဝိပဿနာတရားအထုတ်ဖို့လည်းပဲအဘိဓမ္မာသင်တဲ့နေအဘိဓမ္မာဆိုဒီမှာရုပ်အကြောင်းနာအကြောင်းအဲ့ဒါကိုသင်တဲ့နာဖြစ်တယ်ပေါ့နောက်တနည်းအားဖြင့်ပြောမယ်ဆိုလို့ရှိရင်အဘိဓမ္မာမသင်ဘူးဆိုရင်ဘာဖြစ်နိုင်တယ်လဲအဘိဓမ္မာမသင်တဲ့ပုဂ္ဂိုလ်ဟာတရားဓမ္မနဲ့ပတ်သက်ပြီးတော့အမှန်ကန်မသိနိုင်အနှစ်သာရပိုင်းကိုမသိနိုင်မသိနိုင်တော့ပြောရမယ်ဆိုရင်ဘာသာရေးနဲ့ပတ်သက်လာရင်တရားနဲ့ပတ်သက်လာရင်အလိန်ခံရနိုင်တယ်ပေါ့ဥပမာမေကိုသောတပန်မဖြစ်ဘဲနဲ့သောတပန်ဖြစ်တယ်လို့ပြောတာခံရမှာကိုကလည်းရကျင်တော့သောတပန်ဖြစ်ချင်တယ်တရားဓုတရားမြတ်ကိုမရဘဲနဲ့ရတယ်ဆိုတာပြောရင်လည်းခံရတယ်အဲ့တော့ဘိဓမ္မာတေချာတတ်ထားပြီဆိုလို့ရှိရင်ကိုယ်ရင်နဲ့နှလုံးထဲမှာဖြစ်တဲ့သဘာဝတရားကိုအမှန်တန်သိသည့်အတွက်ကြောင့်တရားဓမ္မနဲ့ပတ်သက်ပြီးတော့အလိမ့်မခံရဘူးလို့သူတို့ဆိုနေတယ်။ကိုကိုယ်တိုင်သိတယ်။ကိုကိုယ်တိုင်သိဖို့အတွက်လေအဘိဓမ္မာသင်တဲ့နယ်ပေါ့နော်။ဘယ်သူဘယ်လိုပဲဟောဟောမြတ်စွာဘုရားဟောထားတဲ့တရားနဲ့လမ်းကြောင်းကအတိအကျအကုန်လုံးရှိတယ်။အဲ့တော့ဖေတရားမဲ့နာကြည့်ချိတိတရားဟာအဘိဓမ္မာနဲ့ညှိကြည့်လို့မှန်ကန်မရှိတယ်မရှိဘူးဆိုတာအဘိဓမ္မာဉာဏ်ရထားတဲ့ပုဂ္ဂိုလ်ကသိသွားတယ်သိသည့်အတွက်ကြောင့်အဘိဓမ္မာသင်ထားလို့ဓမ္မနဲ့ပတ်သက်ပြီးသိဉာဏ်ရတဲ့ဆိုရင်အလိမ့်မခံရဖို့အတွက်အဘိဓမ္မာသင်ရမယ်အဲ့တော့ဝိပဿနာတရားအထုတ်ဖို့လေအဖေဒီမှာသင်နေတယ်တရားဓမ္မနဲ့ပတ်သက်ပြီးတော့လည်းပဲသူများပြောတာလက်ခံပြီးအလိန်ခံရတာမျိုးမဖြစ်အောင်လည်းပဲအဖေဒီမှာသင်ရမှာအဖေဒီမှာသင်ပြီးဆိုတဲ့အခါမှာနံပါတ်၁စကလုံးလေးတွေကိုခရူးဆိုင်ပြီးမှတ်ဖို့လိုတယ်ဘယ်ဟာပဲဖြစ်ဖြစ်သူက technical term ဆိုတာရှိတယ်အင်္ဂလိပ်လို technical term ဆိုတာသူပညာရဆိုင်ရာဝဟာရပညာရဆိုင်ရာဝဟာရဖြစ်တော့အဘိဓမ္မာဆိုင်ရာဝဟာရလေးတွေကိုအသေးချမှတ်ဖို့လိုတယ်ပေါ့နော်
ပြီးတော့ဝဟရဆိုဒီမှာအတိအကျသိဖို့ရအတွက်ကန့်သက်ချက်ကလေးတွေရှိတယ်။ဘယ်စကားလုံးပဲဖြစ်ဖြစ်ကန့်သက်ချက်ကလေးတွေနဲ့သွားရတယ်။အခုမြန်မာနိုင်ငံမှာဥပဒေတွေရေးတဲ့အခါမှာဖတ်ဖူးကြလိမ့်မယ်။ပြည်တော်စုမြန်မာနိုင်ငံတော်ဆိုဒီမှာဆိုကန့်ပေးတာလေ။ definition ခေါ်တာဖွင့်ထားပဲစကလုံးမဲ့3ဥရိကြရင်ဒီသိုဒီမာဆိုတာလေးနဲ့ရည်ညွှန်းချက်ကိုဖွင့်ရဒီမှာလည်းပဲထို့တူပဲဒီဝါရစကလုံးလေးတွေကသူ့အကန့်အသတ်ကလေးတွေနဲ့သူ့မှတ်သားထားဖို့လိုအပ်တယ်ပေါ့နော်အဲ့တော့ဝိရမသင်္မီဆိုတဲ့အခါမှာဘာလိုအပ်တယ်လဲကိုယ်ပိုင်အည်ချင်းနှစ်ခုလိုအပ်တယ်ပြီးတော့သင်တဲ့ပုဂ္ဂိုလ်တိုင်းပုဂ္ဂိုလ်တိုင်းမှာကိုယ်ပိုင်အရေးချင်းနှစ်ခုလိုအပ်တယ်။ကျန်တဲ့လိုအပ်ချက်ကတော့အလုံးရထားပြီလို့ဆိုလို့တယ်။ဘာလို့ဆိုရင်ဟင်းတောက်ကော်ပီလို့ဆိုရင်သင်္ဏစာအုပ်ရထားပြီနော်။ရထားပြီးတော့မတ်ဆရာစာအုပ်နဲ့မတ်ဆရာဘောပင်တို့ကတော့ရှိထားပြီသားဖြစ်နေ။အဲ့တော့ဘာလို့တော့အရေးတကြီးလိုအပ်တဲ့အချက်နှစ်ချက်ကပါတော့ဆိုသတိနဲ့ပညာသင်္ဏတက်တဲ့ပုဂ္ဂိုလ်တိုင်းပုဂ္ဂိုလ်တိုင်းသတိနဲ့ပညာဒီနှစ်ခုကအရေးတကြီးလိုအပ်တယ်အဲ့ဒီလိုအပ်ချက်နှစ်ခုကိုဖြည့်ရမယ်သတိဆိုတာအာယုစုဆိုင်မှုဒီနေရာမှာသတိ mindfulness လို့အင်္ဂလိပ်လိုပြန်တဲ့သတိအာယုစုဆိုင်မှုတတိလိုအပ်တယ်အာယုစုဆိုင်မထားလို့ရှိရင်လွတ်သွားနိုင်တယ်ပြောလိုက်တဲ့စကားတွေလွတ်သွားနိုင်တယ်နော်နံပါတ်1အာယုစုဆိုင်မှုတတိလိုအပ်တယ်အဲ့ဒီတတိနဲ့ဘာကိုမှတ်ရမှာတော့ဆိုရင်စကလုံးနဲ့အကြောင်းအရာဝါဟာရနဲ့အကြောင်းအရာကိုတတိနဲ့မှတ်သားမှာဖြစ်တယ်အကြောင်းအရာကိုမှတ်မိဖို့ဝဟရစကလုံးတွေကိုမှတ်မိဖို့တတိနဲ့စူးစိုက်ထားရမှာဖြစ်တယ်။နောက်လိုအပ်ချက်တစ်ခုကပညာ။ပညာဆိုတာကိုမှတ်ထားတဲ့စကလုံးရဲ့အဓိပ္ပာယ်။ကိုမှတ်ထားတဲ့အကြောင်းအရာရဲ့အနက်အဓိပ္ပာယ်ကိုသိအောင်ကြိုးစားသိတာပညာ။အဲ့တော့အာယုစုဆိုင်ခြင်းစကလုံးကိုမှတ်မိအောင်တတိနဲ့မှတ်သားခြင်းအနက်ထိပ်ပဲကိုရှင်းလင်းနားလည်အောင်ပညာဖြင့်ဆင်ញံသုံးသပ်ခြင်းဆိုရင်တတိနဲ့ပညာနှစ်ခုဟာရေးချည်တယ်လို့စဘေကျမ်းကမှာလည်းပဲဒါကိုဆိုထားတဲ့လေးကိုမှတ်သားခြင်းလို့ရှင်တတိပညာပုပ္ပိင်္ဂမာယတတိယပညာပုပ္ပိင်္ဂမာယတတိယပြင်စနဝါဒရဏသမထတာအကြောင်းအရာနဲ့စကလုံးကိုပညာဥဆောင်နဲ့တတိနဲ့မှတ်နိုင်စွမ်းရှိတယ်ဆိုလိုတာကစကလုံးကိုအကြောင်းအရာကိုတတိနဲ့မှတ်ရတယ်။ဒါတတိရှိမှမှတ်မိနိုင်တယ်ပေါ့အကြောင်းအရာ။ပညာပုပ္ပင်္ဂမယတတိယပြင်စနဝါထာရဏသမထတာ။ပြင်စနဆိုတာစကလုံး။ပညာပုပ္ပင်္ဂမယဆိုတာပညာဥဆောင်တဲ့တတိယတတိဖြင့်ပြင်စနဝါထာရဏသမထတာစကလုံးကိုမှတ်နိုင်စွမ်းရှိတယ်။ပညာနဲ့တတိယတွဲဖက်နေရမယ်သူကပညာဥဆောင်နဲ့တတိနဲ့အကြောင်းအရာနဲ့စကလုံးကိုမှတ်နိုင်စွမ်းရှိရမယ်နောက်တစ်ခုကြတော့တတိပုပ္ပင်္ဂမယပညာယအဋ္ဌဝါဘောဓနာသမထတာတတိပုပ္ပင်္ဂမယတတိဥဆောင်တဲ့
Pinya ya, pinya pin. Atta wa bodhana. Atta wa bodhana. Atta sura. A net a devi. A wa bodhana sura. Shin shin dira. A native who shin shin dina in so and she did. So Luraga, the dine pinya, drip any. The dine, Sagalone, Jongyahu, the dine, Mammy on Josava. အနေတိဘေကိုနားလဲအောင်ပညာဖြင့်တည်အောင်ကြိုးစားပါလို့အော်အရေးကြီးတာတတိနဲ့ပညာဒီနှစ်ခုအရေးကြီးတယ်အဲ့ဒီတတိပညာတွေအလုံးလုံးအောင်ဘယ်သူကအားပေးရတော့ဆိုဝီရိယနဲ့အားပေးရဟမ်ဝီရိယဆိုအယုစုဆိုင်မှုကဒါအရေးကြီးတယ်လူရဲ့ခန္ဓာကိုယ်မှာအရာခတ်သိမ်းဟာပေါင်းစပ်ပြီးတော့အလုံးလုံးနေတာဖြစ်တယ်တခုတည်းမဟုတ် ดาวมุตตรีเนี่ยปัญญาดีตั่วเพ็ดเนี่ยตรีเนี่ยปัญญาตั่วเพ็ดถ่ามาหลัวแต่อโจยานะอกุปัญญาเต็นนี่เลยဆိုတဲ့နေရာမှာလဲကြည့်နေမျက်စိနဲ့နားနှစ်ခုတွဲဖက်ပြီးအလုံးလုံးနေရတယ်နားကတေချာနားထောင်တယ်မျက်စိကစာအုပ်ကိုတေချာကြည့်တယ်အဲဒါကတော့နေမျက်စိနဲ့နား သူ့အလုပ်ကိုသူလုပ်နေကြတာဒါအပေါ်ယံပြောမယ်ဆိုရင်မျက်စိနဲ့နားအတွင်းအနှစ်ကိုပြောမယ်ဆိုရင်တတိနဲ့ပညာတတိပညာနှစ်ရပ်ပေါင်းဆက်ပြီးတော့ကိုလိုချင်တဲ့ပညာရကိုကြိုးစားအထောက်အဲ့တော့ဒီအပြီးတော့မှသင်္နာမမှတ်ဘူးဘာသင်သင်တတိနဲ့ပညာလိုအပ်တယ်ပေါ့ဒီနှစ်ခုနဲ့ပဲပညာရတွေကိုရအောင်သင်ညာရတာဖြစ်တယ်ပေါ့နော် ဒါကြောင့်จุติပြီးတော့ဖာကြောင့်အပြီးတမှာသင်္နေတယ်ပြီးတမှာသင်တဲ့အခါမှာဘာလို့အပ်တယ်လဲဆိုတဲ့ဒါလေးကိုအချင်းညွတ်ပြောပြတာเนาะချင်းညွတ်ပြောပြပြီးတဲ့အခါမှာစာအုပ်ထဲမှာပါတာလေးတွေကနေစပြီးတော့မှတ်သားကြရအောင်အပြီးတမှာနှစ်ချုပ်လို့ဆိုတဲ့အတိုင်းသူကအနှစ်ကလေးလောက်ပဲချုပ်ပြထားတာเนาะနှစ်ချုပ်ပြတာ ဒီကနေ့ပြီးတော့အကျက်တဝင်းနားလဲဖို့အတွက်ကတော့နားထောင်မှတ်သားကြရမှာဖြစ်တယ်။တော့အရေးကြီးတာတော့အနှစ်ချုပ်ကိုသိဖို့အရေးကြီးတယ်ပေါ့။နှစ်ချုပ်ပြီးရင်အနှစ်ချုပ်ကနေကျယ်ကျယ်ပြန့်ပြန့်လေးလာနိုင်တယ်ပေါ့။နံပါတ်၁ကိုဖတ်ကြည့်မယ်ဆိုရင်အဘိဓမ္မအဆိုဒီမှာသူကဘာကြောင့်အဘိဓမ္မလို့ခေါ်တယ်လဲ ဆိုရကိုရှင်းပြတာအဘိဓမ္မဤအတိဗေမှာထူချသောတရားဟုဆိုလိုသည်အဘိကထူချသောဓမ္မကတရားထူချသောတရားဘာကြောင့်ထူချတော့ဆိုပညာတရားများကိုဖယ်ရှားရွေ့အတွင်းအနှစ်ပရမတ္ထအစစ်ဖြစ်သောကြောင့်ထူချသည် ချမ်းနေကြစကားတွေမဟုတ်ဘူးလို့ဆိုလိုတယ်အဘိဓမ္မာချမ်းနေကြစကားတွေဆိုရင်အယထဲမှာပြောနေကြတာသူရဲ့ငါရဲ့အိမ်လမ်းစားစရာတောက်စရာဝလောကဝဟာရတွေနဲ့ပြောနေကြတာเนาะအဲ့ဒီစကားလုံးတွေမဟုတ်တော့ဘူးဒါကြောင့်မို့တမန်အဖြစ်ပညာဆိုတာလူတွေခေါ်ထားတဲ့အရာတွေဒါဖြစ်တယ်ပေါ့ ပညာတရားများကိုဖယ်ရှားပြီးအတွင်းအနှစ်ပရမတ္ထအစစ်ဖြစ်သောကြောင့်ထူချသည်အဘိဓမ္မဟုခေါ်ဆိုရသောပရမတ္ထတရားများကိုအဓိကဟောကြားသည့်ဒေသနာနှင့်ကျမ်းစာကိုလည်းအဘိဓမ္မဟုခေါ်သည်ဒေသနာဆိုတာမြတ်စွာဘုရားဟောတဲ့စကားအစဉ် အဲ့ဒီစကားဆင်တွေကိုဖော်ပြထားတဲ့ကျမ်းစာအဘိဓမ္မာတရားကိုလည်းအဘိဓမ္မာလို့ခေါ်တယ်အဲ့ဒီတရားကိုဟောကြားတဲ့မြတ်စွာဘုရားရဲ့ဟောကြားချက်နဲ့ကျမ်းစာကိုလည်းပဲအဘိဓမ္မာလို့ခေါ်တယ်သူတို့ဆိုလိုတယ်နော်သူဆိုလိုတယ်
လက်သေးခွင့်နဲ့မှာပါတာကတော့အထပ်တန်လေးနှစ်ကျန်းလိုက်သုဒ္ဓတရားအထိပ္ပယ်ကိုလည်းမှတ်ပါလို့သာဒါတော့အလွယ်တကူပြောတာမသားဖို့ရတယ်ရအကြောင်းအရာတွေရှိတဲ့ထင်မယ်အဘိဓမ္မာဆိုတာထူးခြားသောတရားအဲ့ဒီထူးခြားသောတရားကိုဟောပြောတဲ့ဒေသနာသည်အဘိဓမ္မာထေသနာထူးခြားသောတရားကိုရေးသားထားတဲ့ကျမ်းသည်အဘိဓမ္မာ အထာသလိတိမှာပြောထားတာကတော့သုတ်တံပါဠိတို့တဲ့ထူးခြားသောသုတ်တံပါဠိတို့တဲ့ပူလွန်သောတရားလို့ဒီလိုအဓိပ္ပာယ်ထာသလိတိမှာဆိုတယ်နားရှုံးမှာဆိုလို့အများကြီးမပြောတာတရားနော်ကဲဒါအဘိဓမ္မာခေါ်ပုံလေးအချင်းညုတ်ကလေးကိုဒါမှတ်ပြီးတဲ့ခါမှာ အကုသင်းနေတဲ့ကျမ်းစာဘာကြောင့်ပြီးမှာခေါ်ဆိုတာလေးသိဖို့ရတယ်နော်ထူးခြားသောတရားဘာကြောင့်ထူးခြားလဲပြောနေကြပရမတ်တရားတွေမဟုတ်ပညာတရားမဟုတ်ဘူးအတွင်းအနှစ်ပရမတ်တရားကိုဟောတာဖြစ်တော့ကြောင့်ထူးခြားတယ်ကဲဟုတ်ပြီအဲ့ဒီထူးခြားတဲ့တရားတွေကိုမြတ်စွာဘုရားဟောထားတာတွေကိုမှတ်တမ်းတင်တဲ့ အဘိဓမ္မာခုနှစ်ကျမ်းဆိုတာဘာတွေတော့ဒါလေးကိုသိအောင်မှတ်ရအောင်ဒါအဘိဓမ္မာသင်တယ်ဆိုတော့အဘိဓမ္မာခုနှစ်ကျမ်းကိုသိဖို့လို့အဲ့ဒီကျမ်းတွေကိုသွားနိုင်မို့ရအတွက်အခုကအကျဉ်းလေးကိုအရင်သင်တာနော်ခုကျမ်းကတော့တရောကိုကျဲတယ်ဘလောက်ကျဲတော့ဆိုရင်နောက်ကျတော့ပြောပြမယ်သူကကျဲတယ်ဆာမျက်နှာပေါင်း၄000ကျော်ရှိတယ်။ အဲ၄000ကျော်သောဆာမျက်နှာတွေကိုတိဖို့ရအတွက်အခုအခြေခံအဘိဓမ္မာစတင်ရမှာဖြစ်တယ်။ဒါအတင်လိုက်လို့ရှိရင်အဲ့ဒီကျမ်းတွေအကုန်တိသွားလာလို့ဆိုတော့သွားနိုင်သွားတယ်။အကုန်တိဖို့ကတော့လေးလာမှာဖြစ်တယ်နော်။လေးလာ။ကိုမှာဒီစာကြည့်ရိုက်ဖွင့်မှုတော့တချောင်းရထားတယ်လို့ပဲ။ အဘိဓမ္မာပိဋကကြီးကိုဖွင့်မှုတော့ကလေးတစ်ဖွဲ့ဖြစ်တဲ့တာ။ဟော။ဒီတော့ကလေးနဲ့ဖွင့်မယ်ဆိုရင်ပဋ္ဌာန်းကျမ်းနဲ့ဖွင့်လို့ရမယ်။ဓမ္မသင်္ကေတိနဲ့ဖွင့်လို့ရမယ်။အဘိဓမ္မာခုနှစ်ကျမ်းလုံးကိုသွားချင်လို့ရှိရင်ဒီအခြေခံသိရင်သွားလို့ရတာ။ဒီအသေးပဲပြောတာနော်။တော့လေးတစ်ချောင်းပိုင်ဖို့ရအတွက်အခုကကိုက။ဒါကိုအခြေခံကိုရင်သိရမယ်။ အခြေခံဟာတော့ပဲအဲ့ဒီတော့နဲ့ဖွင့်ပြီးတော့ကျန်တဲ့အဘိဓမ္မာတွေကိုသင်ယူဖတ်ရှုကြအောင်ဖြစ်တယ်။တော့ပြောက်သွားရင်တော့မရဘူးနော်အဲ့တော့တော့လဲရအောင်ကြိုးစားတော့လဲမပြောက်အောင်ကိုယ်ပိုင်ရရှိနေအောင်ကြိုးစားဖို့လိုတယ်အဲ့တော့အဘိဓမ္မာခုနှစ်ကျမ်းဆိုတာကိုအောက်ကသိရပြထားမယ်တစ်ခုစီဖော်ပြထားတယ် ဓမ္မသင်္ကနီပါဠိဖတ်တဲ့အခါမှာဓမ္မလို့ဆိုအပေါ်မှာကမနှလုံးဆင်ထားတယ်အပေါ်ကအသက်အနေနဲ့ဖတ်ရမယ်ဓမ္မအောက်ကလုံးကအသက်ထွက်တယ်ဓမ္မနော်ဓမ္မသင်္ကနီကျတော့အပေါ်ကငါသက်ကလေးတင်တာလားမြန်မာလူသင် အောက်ကခန်းငယ်လေးကိုဖတ်တော့ခသင်္ခနာကြီးရဲ့လုံးလေးစံကနီသင်္ခနီဓမ္မသင်္ခနီအဲ့တော့ဓမ္မသင်္ခနီစလုံးပေါင်းနဲ့အတန်အတွက်ကိုမှတ်မိဖို့လိုတယ်ပေါ့နော်ဒါတိတ်နိကတန်းနေဆိုတော့သူ့တိုင်းပဲမှတ်ရမှာဓမ္မသင်္ခနီ အဘိဓမ္မာကျမ်းခုနှစ်ကျမ်းဆိုဒီမှာဓမ္မသင်္ကနီတိကအဲ့ဒီဓမ္မသင်္ကနီကျမ်းကအဘိဓမ္မာခုနှစ်ကျမ်း၏အခြေခံတရားများကိုစုစည်းရှင်းပြသည့်ရှင်းပြသည့်ကျမ်းနဲ့အဘိဓမ္မာမှာမြတ်စွာဘုရားဟောတဲ့တရားတွေကိုစုစည်းပြီးတော့ပြတာသင်္ကနီဆိုတာသင်္ဃာစုစည်းပြတာ
ညစောပြန်ဟောတဲ့တရားတွေကိုအနှစ်ချုပ်ပြီးတော့စုစည်းပြတဲ့အကြောင်းအဲ့ဒါကိုအရင်သင်ရမယ်ဓမ္မသုံးကျမ်းကိုအိမ်မှာအနှစ်ချုပ်ထုတ်ပြတာအဲ့ဒီတရားဓမ္မတွေကိုအဘိဓမ္မခုနှစ်ကျမ်းအခြေခံတရားများကိုစုစည်းရှင်းပြသည့်ကျမ်းကိုဓမ္မသင်္ကေတိကျမ်းလို့ခေါ်တယ်အဲ့ဒီဓမ္မသင်္ကေတိကျမ်းက ပါဠိလိုသဒ္ဒတန်ခါရနာမြတ်မာပူမှာပုံနှိပ်ထားတာစာမျက်နှာ298စာမျက်နှာ298မျက်နှာရှိတယ်အဲ့ဒီကျမ်းတွေကအဓိကအကျတဲ့စကားလုံးတွေကိုဒီမှာအခြေခံအနေနဲ့သင်ပေးပါနော် အဲ့တော့တမန်သင်္ကေတိကျမ်းဆိုတာဆာမျက်နှာ298ရှိတယ်အဲ့ဒါတစ်ချမ်းနောက်တစ်ခုကဝိပင်ကအပေါ်ကငတ်တဖာခုံးငတ်တဖင်ဝိပင်ကမြန်မာတွေကတော့ဝိပင်ကျမ်းလို့ခေါ်တယ်နောက်ကခဆိုတဲ့အတန်းကိုဖြုတ်ပြီးတော့ဝိပင်အဲ့လိုရေးတယ်နော် မြန်မာမှာမှုပြုတဲ့အခါမှာဝိပင်ကျမ်းလို့ခေါ်တယ်အဲ့တော့ပါဠိစကားလုံးကဝိပင်ကဝိပင်ကကျမ်းပရမတ္ထဓမ္မကို28မျိုးခွဲခြားဖွင့်ဆိုရှင်းပြသည့်ကျမ်းပရမတ္ထဓမ္မလို့ခေါ်တဲ့ခုနကထူးခြားတဲ့တရားတွေကိုထူးခြားတဲ့တရားကို28မျိုး ခွဲခြားပြီးတော့ဖွင့်ပြတဲ့ကြာအသေးစိတ်ဖွင့်ပြတဲ့ကြာဝိပင်ကဆိုတာရှင်းလင်းဖွင့်ဆိုခြင်းပဲအဓိပ္ပာယ်ရှင်းလင်းဖွင့်ဆိုခြင်းအင်္ဂလိပ်လိုစကားလုံးက analyze လို့ခေါ်တယ် analyze လို့တော့ analyze လို့တာ analyze of ဓမ္မဝိပင်က classify လုပ်တယ် analyze လုပ်တယ်အရာဝတ္ထုတစ်ခုကခွဲခြားစိတ်ဖြာမှုကအရေးကြီးတာဒါကိုခွဲခြားစိတ်ဖြာတဲ့နေရာမှာဝိပင်ကကျမ်းအရေးကြီးတယ်အဲ့ဒီကျမ်းကစာမျက်နှာ453မျက်နှာရှိတယ်ပါဠိလိုဖွင့်ဆိုတာက453မျက်နှာ now tatiya chan ga dhatu katha lo so de ai chan ye adibhe ko dhatu so di ma khanda sa do paramattha taya mya ko da yi nyon i de dat 18 ba wo yi nyon na ma hoh phu no ti niya ma dhatu so di ma khanda sa do paramattha taya mya ko da yi nyon di ခန္ဓာတို့အာယရဏတို့ဓာတ်တို့သစ္စာတွေအဲ့ဒါတွေအလုံးကိုဓာတုလို့ဒီနေရာဆွလို့တယ်တခြားနေရာမှာဓာတုဆိုရင်18ပါးလို့အဲ့လိုရည်ညွှန်းတာရှိတယ်ပထဝီဓာတ်အဘောဓာတ်တေဇောဓာတ်အဲ့ဒီ18ပါးရည်ညွှန်းတယ်ပေါ့နော်ဒီမှာတော့ဓာတုဆိုဒီမှာခန္ဓာစာသောပရမတ္ထတရားများကိုသာရည်ညွှန်း၏ ဤ၌ပူ၍အရာကျင်သောဓာတုများဖြင့်ဟောကြားအပ်သောကြောင့်ဓာတုကထာဟုမည်ကထာဆိုတာပြောဆိုရှင်းပြတာဓာတုကထာဓာတုလို့ဆိုတဲ့သဘာဝတရားတွေကိုရှင်းပြတဲ့ကျမ်းလို့ဒီလိုအဓိပ္ပာယ်ရတယ်စာမျက်နှာ100ရှိတယ်စာမျက်နှာ100ရှိတယ် နောက်ကျမ်းတစ်ခုကပုဂ္ဂလပညာတိအဲ့ဒီကျမ်းကိုမြန်မာလိုမြန်မာဖို့ပြုတဲ့အခါမှာပညာတိလို့တိထအောင်မခေါ်ဘဲနဲ့ပညာလို့ခေါ်ကြတယ်ပုဂ္ဂလပညာကျမ်းဆိုပြီးတော့ခေါ်ကြတယ်အဲ့တော့ဒါဖတ်တဲ့အခါမှာပမာရပင်းရရမပါသောကြောင့် ပညာတိလို့ဖတ်တယ်ပြင်မဟုတ်ဘူးပြင်လို့မဖတ်နဲ့ပေါ့ပြင်ဆိုရင်ပတ်ရပင်ရပင်းတာပါတယ်ပေါ့
Ero pinyadi. Padan tetene pinyadi. Myanmar ma nou chu ni da, pinya wo le pinya lo phit ni, no. Shayet tamba ni, ya pin tamba ni le pinya lo. Ero pinya lo ma pha phai ne, pinya lo pha ya ma ya. Shayet tan ya pin tamba ba ba ne, pinya, pinyadi. Pinya pinta, tabawa de yamiago, shimpia, naibongo, pianlu, yui. Pinya sura, tisi chen lu, tebe yad. Pinya diga, tisi chen, tisi adoya, tisi chen, tisi adoya. Pinya pinta, tabawa de yahoo, shimpia, naibungu, pianu yi, bugala, pinya, abawin, pinya, chopa, quecha, shimpia, di jan. Bugala, pinya, gasa, vira, pinya, chomu, quevira, shine, hojare, jam. That two chare, vira, ma, konejanema, pinya, jang, or tevira, biotara, pinya, ma, bawene, bramako, pobia, lumia, uzrao. No, Tao Shimbiara the ball. Any bona pinya jang, I summon a shissing amen now, is she? Now the who got a wood to it. None of a jang, got a wood to. Katam yuzo ne, nyebwa mu, pishin, popya di chan. Katam sudima, pyosu je, wutu a jang ya. Katam wutu, pyose ya a jang ya. Tomo, nyebwa se ya a jang ya. Erari u shimbya. No? Katam sura, pyosu re saka, wutu sura a jang ya. A jang yari ne pata viro, pyosu yare, chenda di upobjara, katawa tu luku. Rajamu, ingli lupyan ne kajaro, points of controversy lupyan. Controversy, controversy, pshite point ni. Nyimpoa se ya, pshite jang yari. Digani kena shirabe. Ya utu tuku ne pata vi. Shudong yin, yin yin madu de kama, pyo se ya chen le, yin bwa se ya chen le. Madu yi de chen le de gu, di ma shen bya. Era ga, kata wutu lu kore. No? Nya so bya ye, so ma diya ro di de ma le we, di dai me. Yin bwa cha de chen le de si de bu. Eri yin bwa we chen le de gu, shen le po bya de chan gu. Katawa to look for it. Eraga, Samyana, Lea, Gaza, Libya, Nashi. So with our book on a Erikatawa to Jana. Nada Nama to get people like it. Dandia Tanga and Nama, Pishin Sumsha Kere, Chetty, a jamb. Tao Vidama Konejanima, now so much well at Akatawa to Jam. Tadiya tanga ena asura. Tadana nitte ya choma. Payabri nivan sambi nao nitte ya choma. Wena. Chowna baka jimaka. Jimaka asura asounu tepe yare. Tasu. Umame abine apsi. Tasu. Tija Pio Sure Zagane, Tulo Dulo, Tanitane Tandaya. No. Some such a Javidane, Tridosia, Tanitan Tandaya. A new Loma, ne petty Loma. Edito, a soul like a soul like a Tigaro, a mean epsi. A Yamakaya, Tebega, a soul no Tebeya. Pavillo Hora Roso.
ညာညာတို့မြတ်မဆရာအမေးဖြေစသည်အဆုံးပြုရဟောကြသည်ကြံအဲ့ဒီယမကကိုပမာရိကအတံမလို့သုံးလိုက်တယ်ဆိုရင်ယမကဆိုတဲ့ပါဠိစကားကိုယမိုက်လို့ပြန်လိုက်တယ်အဲ့တော့ဘုန်းကြီးတွေသင်တော့ယမိုက်ကြံယမိုက်ကြံဆိုတာဒီယမကကိုပြောတာနော် ရှမကကလည်းယမိုက်ဖြစ်သွားတာနည်းနည်းတော့ဝေးတာပေါ့နော်တချောင်းရင်နေထဲလိုက်တာလုံးကြီးတင်တဲ့တချောင်းရင်မမထဲလိုက်တဲ့အခါကျတော့ဒုက္ခရောကယမကယမကလို့ရှိရတဲ့နဲ့လုံးကြီးတင်တဲ့တချောင်းရင်မမထဲလိုက်တဲ့အခါကျတော့နောက်ကကကိုအသက်လုံးလိုက်တဲ့အခါယမိုက်ဖြစ်သွားယမက်ဆိုရင်မကောင်းလို့နေမှာယမိုက်ဖြစ်သွား เนาะชมัยชมัยกะปยาริหาชมัยปยาริหาเมษวะพยาเยสงมีสงปยาเดตะโกยมัยปยาริหาลูกขอติยัลละเรสกาเวตุตุเวชมัยสออสงโหปยอเนาะเออบาลีวอราเลดิแลกูน้าแลตอเรปอเอ็งไลลุเพยเพยบุ๊กซอเพยอสงไลอสงไลปยาเรสาอู books of prayer อมีเนี่ยอภิเษกตะซงอะลุอสงไล่อสงไล่ရှင်းပြသွားတယ်เมไล่ဖြေไล่เมกုံเนี่ยပြတယ်อภิอูเนี่ยပြတယ်အဲ့တော့အစုံတစ်ခုတစ်ခုအဲ့ဒီယမကန်က3ดွဲရှိတယ်ပထမดွဲဒုတိယดွဲတတိယดွဲ3ดွဲလုံးစာမျက်နှာပေါင်းလိုက်လို့ရှိရင် 917ညနာရှိတယ်917ညနာအတွဲအနေနဲ့3ညရှိတယ်နောက်ဆုံးကျမ်းကတော့ပဋ္ဌာနာပဋ္ဌာနာကိုသေချာဖတ်မယ်ဆိုရင်ပဋ္ဌာနာလို့ဖတ်ရမယ်နော်ပဋ္ဌာနာဘာလို့ဆိုထောင်းမဲလေစင်ပါတာဟာတတလင်းကြီးနဲ့ဆင်ထား တတလင်းကြီးရဲ့ခေါင်းထာဝမ်ဘဲရဲ့အောက်ခြေဒီနှစ်ခုဆင့်ထားတာအပေါ်ခေါင်းလေးကတတလင်းကြီးအောက်ကအကောက်ကလေးကထာဝမ်ဘဲတတလင်းကြီးနဲ့ထာဝမ်ဘဲဆင့်ထားတာပဋ္ဌာနာအဲ့လိုလေရည်လေးမပါရင်ထာဝမ်ဘဲတတ်တတ်ပဲအဲ့တော့ တတလင်းကြိတ်လေးရဲ့ထဝမ်းမဲလေးရဲ့ဒီနှစ်ခုကိုဆင့်လိုက်တဲ့အခါမှာဒီပဋ္ဌာနာရေးသလိုရေးထုံးကအဲ့လိုဖြစ်တယ်အဲ့လိုမရေးဘဲနဲ့တတလင်းကြိတ်ရဲ့ခြေတော်ကိုမဖြတ်ဖဲနဲ့ထဲလိုက်မယ်ဆိုရင်တော့ပို့ပြီးတော့ထင်ရှားတာပေါ့နော်တဖြည်းဖြည်းခြေတော်ကတို့သွားတယ်အပေါ်ကခေါင်းလေးနဲ့တတလင်းကြိတ်သူ့ခြေတော်ကပြတ်သွားတယ်ခေါင်းလေးကတတလင်းကြိတ်အောက်ကခြေတော်က ထာဝမေနော်ထာဝမေနဲ့တတလင်းကြီးနှစ်ခုဆင့်ထားတယ်လို့ဒီလိုမှဒါကြောင့်မို့ဖတ်တဲ့အခါမှာပဋ္ဌာနာပဋ္ဌာနာလို့ဖတ်ရမယ်အကြောင်းတရားတို့ဤတတ္တိကိုဖော်ပြပြီးအကြောင်းအကျိုးဆက်သွယ်ပုံကိုအနန္တနေရဖြင့်ရှင်းပြသည့်ကြံအနန္တနေရဆိုတာ မဆုံးနိုင်တဲ့နီးနီးမျိုးစုံလေအပိုင်းချမရှိတော့ကျေဝန်းတယ်လို့သူတို့ဆိုလိုတယ်အနန္တနေရဆုံးချမ်းပန်းချမရှိကျေဝန်းသောနီးဖြင့်ရှင်းပြတဲ့ကြံဒါပဋ္ဌာန်းကြံပဲပမာရိကတော့ဖတ်နေကြတာဆိုတော့ပဋ္ဌာန်းနဲ့တော့ယင်းနေနေကြတာပါနော် အဲ့တော့အကြောင်းတရားတို့ဤတတ္တိကိုဖော်ပြ၍အကြောင်းအကျိုးဆက်သွယ်ပုံကိုအနန္တနေရဖြင့်ရှင်းပြသည်ကြံ24ပစ္စည်းနဲ့ရှင်းပြသွားအဲ့ဒီပဋ္ဌာန်းကျမ်းကြီးက9ဒွဲရှိတယ်9ဒွဲရှိတာအကုန်လုံးပေါင်းလိုက်မယ်ဆိုလို့ရှိရင်စာမျက်နှာပေါင်း2640
ဆမျက်နှာပေါင်း2640ပဋ္ဌာန်းကျမ်းအလုံးပြီးတော့မှ9ကျမ်းကိုဒီကနန်းနေကိုပေါင်းလိုက်မယ်ဆိုလို့ရှိရင်4941ဒါမြန်မာနိုင်ငံမှာရှိနေထားတဲ့ဆမျက်နှာပေါင်း ဆမျက်နှာပေါင်းအလားအဘိဓမ္မာ9ကျမ်းဟာဆမျက်နှာပေါင်း4841ရှိတယ်အဲ့ဒီအဘိဓမ္မာကျမ်းတွေကိုသွားနိုင်အောင်အခုကအခြေခံအဘိဓမ္မာသင်ပေးတာနော်ရှေ့မှာအများကြီးရှိသေးတယ်လို့စိတ်မပြတ်နဲ့တလန်းချင်းတက်သွားရောက်သွားမှာကျွန်တော်ချိန်ပြည့်စရာမဟုတ် ဘူးမရောက်ဘူးလို့မထင်နဲ့အေဝရဲတောင်တောင်မှာပဲတလန်းချင်းပဲတက်ရတာနှလန်းမျိုးမတက်ဘူးတလန်းချင်းတက်သွားတာ ရောက်သွားတာပဲဘလောက်မြင့်မြင့်တလန်းချင်းတက်သွားရင်တောင်ထဲရောက်မှာပဲနော်တလန်းမှာမလှမ်းရသေးရင်တော့ရောက်မှာမဟုတ်ဘူးအခုတလန်းစလှမ်းရပြီပေါ့နော်ဖိရမသင်ခြေလန်းတလန်းစလှမ်းပြီရောက်ဖို့နီးနီးသွားပြီတဖြည်းဖြည်းအဲ့တော့ဗိဓမာကိုအာယုစိုက်ပြီးတော့ခုလို့ဒါအခြေခံသိစရာလေးတွေကိုရှင်းပြတာနော်အဲ့တော့ပြန်ပြီးတော့ချုံပြောမယ်ဆိုရင် အဘိဓမ္မာဆိုတာဘာလဲလို့ပြီးလို့ရှင်ထူခြားသောတရားကိုအဘိဓမ္မာခေါ်တယ်။ဘာကြောင့်ထူခြားတယ်လဲဆိုရင်ပညာကိုဖယ်ရှားပြီးပရမတ္ထအနစ်နဲ့ဖော်ပြတာဖြစ်သောကြောင့်ထူခြားတယ်။အဘိဓမ္မာလို့ခေါ်တဲ့အရာဘယ်ဟာတော့ဆိုထူခြားသောတရားကိုလည်းအဘိဓမ္မာလို့ခေါ်တယ်။အဲ့ဒီတရားတွေကိုဟောတဲ့ဒေသနာရှင်းသာဖော်ပြတဲ့ကျမ်းစာကိုလည်းအဘိဓမ္မာလို့ပဲခေါ်တယ်။ အဘိဓမ္မာခொနှစ်ကျမ်းမြတ်စွာဘုရားဟောခဲ့တာအဲ့ဒီအဘိဓမ္မာခொနှစ်ကျမ်းရဲ့အခြေခံသင်္နာမယ်ခုသင်္နာနော်အဲ့ဒီအဘိဓမ္မာကိုသွားနိုင်မှုအတွက်လုံလောက်တဲ့အခြေခံတစ်ခုရဖို့စတင်ပြီးတော့သင်ညမယ်ဘယ်အရာပဲဖြစ်ဖြစ်မသင်မဲမရဘူးတောင်တက်တော့မယ်ဆိုရင်ဘယ်လိုတက်ရမယ်ဆိုတာအခြေခံဖော်ပြမှာပဲလေဘာလို့လို့ ထမင်းချက်တာဟင်းချက်တာကစပြီးတော့သင်္นานဆိုတာရှိတယ်ဘယ်လိုလုပ်ရတယ်ဆိုတော့သင်္นานနဲ့သွားတာပဲပေါ့ဒီမှာလည်းပဲအဲ့ဒီအခြေခံကိုသင်နိုင်အောင်လို့စတင်ပြီးတော့ဒါလိုအပ်ချက်ကလေးတွေကိုရင်ကြည့်ပေါ့ကဲရှေ့ဆက်သွားကြည့်အောင်ဓမ္မနှမျိုးတဲ့ ဒီအဘိဓမ္မာမှာရှင်းလင်းဖော်ပြတဲ့တရားကိုအနှစ်ချုပ်လိုက်လို့ရင်နှမျိုးတွေပဲရှိတယ်။နော်နှမျိုးကပါအဘိဓမ္မာ9ကျမ်းနိုင်ဖော်ပြအပ်တော့ဓမ္မများကိုအနှစ်ချုပ်၍ဖော်ပြလျင်နှမျိုးသာရှိ၏။နှမျိုးမှာတိပညာတိဓမ္မနှင့်ပရမတ္ထဓမ္မဟူ၍ဖြစ်သည်။ဓမ္မနှမျိုးတည်းပဲ ပညာတိဓမ္မနဲ့ပရမတ္ထဓမ္မပညာတိဆိုတာလူကိုသိအောင်ပြောပြရတဲ့အရာကိုပညာတိလို့ခေါ်တာပရမတ္ထဆိုတာအဲ့ဒီကနေသိရတဲ့အချက်နှစ်ခုရှိတယ်အဲ့ဒါကိုရှင်းပြမယ်ကိုယ့်ကကိုယ်လည်းပဲရှင်းလို့ရအောင်ဒီတိုင်းရေးမှမဟုတ်ဘူးကိုယ့်ကကိုယ်လည်းရှင်းလို့ရတယ်နော် ပညာတိဆိုသည်မှာတစ်ဖက်သားကိုသိအောင်ပြောပြအပ်သောစကားဝေါ်ဟာရနှင့်အမှုရာကိုလကောင်းစကားဝေါ်ဟာရနှင့်အမှုရာတို့ဖြင့်သိရသောအရာဝတ္ထုအကြောင်းအရာကိုလကောင်းခေါ်ဆိုခြင်းဖြစ်သည်အဲဆိုလိုတဲ့နေပဲကပညာတိဆိုတာဘာကိုပြောတာတော့ဆိုစကလုံးနေ ဘာသာစကားတွေအားလုံးကပညာတိပဲနော်ဝါပဲပမာလို့စပွဲကလထိုင်စပွဲဆိုတဲ့စကားလုံးကလထိုင်ဆိုတဲ့စကားလုံးဒါပညာပဲခေါ်စရာတစ်ခုအနေနဲ့ထားတယ်သစ်ပင်တောတောင်းခေါ်စရာအနေနဲ့ထားတယ်အဲ့ဒီစကားဝေါ်ဟာရတွေ ဘယ်ဘာသာစကားပဲဖြစ်ဖြစ်ပမာစကားလုံးတွေပဲဖြစ်ဖြစ်အင်္ဂလိပ်စကားလုံးတွေပဲဖြစ်ဖြစ်ပါဠိစကားလုံးတွေပဲဖြစ်ဖြစ်
လူတွေအသုံးပြုပြီးတော့ပြောဆုံးနေတဲ့စကားဝဟာရတွေအဲ့ဒီစကားဝဟာရတွေရဲ့စကားဝဟာရတွေမှန်သမျှပညာလို့ခေါ်တယ်အဲ့တော့ဆိုလိုတာဗုဒ္ဓဓမ္မသံဃဗုဒ္ဓံတရဏံကိစ္ဆာမိဓမ္မံတရဏံကိစ္ဆာမိလို့ရွတ်တဲ့အခါမှာဒီစကားလုံးတွေအလုံးဟာပညာလို့ပဲခေါ်တယ်ဘုရားဆိုတာလည်းပညာပဲဓမ္မဆိုတာလည်းပညာပဲသံဃာဆိုတာလည်းပညာပဲတရဏံခေသမိအဲစကလုံးနေမှန်သမျှအကုန်လုံးပညာလို့ခေါ်တယ်လူတွေရဲ့နှုတ်ကထွက်တဲ့အတန်မှန်သမျှပညာတည်းကြီးပဲအကုန်လုံးနော်အဲ့တော့ပညာတည်းကအကုန်အောင်ပြောလို့မရလို့တမန်အဖြစ်လူတွေသိအောင်ပြောပြတဲ့စကလုံးနေမှန်သမျှပညာတခါအဲ့ဒီစကလုံးနေကဖော်ပြတဲ့စကားဝါရအမှုရာဖြင့်သိရတဲ့အကြောင်းအရာဆိုပါစို့အရှင်းဆုံးပြောရရင်ခုစပွဲပေါ်မှာကလက်ထိုင်ပေါ်မှာထိုင်နေတယ်ဆိုရင်ကလက်ထိုင်ဆိုတဲ့စကလုံးကတစ်ခုဝါရတစ်ခုနော်ကလက်ထိုင်ကတစ်ခုတကယ်ကလက်ထိုင်ဆိုတဲ့စကလုံးဤဘာကိုပြောပြနေတာတုံးဆိုလူတွေအသုံးပြုနေတဲ့အရာဝတ္ထုတစ်ခုပြောပြစပွဲဆိုတဲ့အရာဒီစပွဲဆိုတဲ့သကလုံးကဘာကိုပြောပြနော်လူတွေအသုံးပြုတဲ့အရာဝတ္ထုတစ်ခုကိုပြောပြအဲ့တော့နှစ်ခုစလုံးသကလုံးကလည်းပညာပဲဘာကြောင့်သကလုံးကိုပညာလို့ခေါ်တော့ဆိုရင်အရာဝတ္ထုကိုသိစေလို့နော်ကလထိုင်သွားယူပါဆိုရင်ဘာသွားယူမလဲထိုင်လို့ရတဲ့ဟာယူလာမှာစပွဲသွားယူပါဆိုတာလည်းမတူဘူးစပွဲဆိုတာကြတော့တမျိုးယူလာလိုက်အဲ့ဒါဒီစကလုံးကအရာဝတ္ထုကိုဖော်ပြနေသိစေတယ်ဒါကြောင့်မလို့ပညတ်တိဆိုသိစေတယ်တစ်ဖက်သားကိုသိအောင်ပြောပြ Sign language ဆိုတဲ့အမှုရာလည်းပဲလူကိုသိစေတာဥပမာပဲပါးစပ်ပေါက်တဲ့ထဲမှာလက်ညှိုးလေးကန့်လန့်လေးထောင်ပြလို့ရှင်တိတ်တိတ်နေဆိုတဲ့အဓိပ္ပာယ်နားလည်သွားကြစကားမပြောနဲ့တူတူဆိုတဲ့အထိပ္ပာယ်နားလည်သွားဒါအမှုရာလို့ခေါ်တယ်စကလုံးရဲ့အမှုရာရဲ့ဒီနှစ်ခုလုံးသည်တစ်ဖက်သားကိုကိုယ့်ရဲ့ဆန္ဒကိုသိစေလို့ပညာတိလို့ခေါ်တာအဲ့တော့ပညာတိဆိုတာသိစေတတ်တဲ့အရာနော် sign language ကလည်းသိစေတာခုနစကလုံးအတန်ဆိုလို့ရှိရင်ဇပွဲသွားယူပါဆိုဇပွဲဆိုတာစကလုံးအဲ့ဒီစပွဲဆိုတဲ့စကလုံးကဘာကိုဖော်ပြတော့ဆိုတော့လူတွေအသုံးပြုတဲ့ပစ္စည်းတွေတင်ပြီးတော့ဥမာထမင်းစားမယ်ဆိုရင်ထမင်းစားစပွဲပေါ့စားရေးမယ်ဆိုစားရေးစပွဲပေါ့အဲ့ဒါကိုသိစေတယ်ဒီစကလုံးကအဲ့ဒါကိုသိစေတယ်သိစေတဲ့တော့ကြောင့်စကလုံးသည်ပညာအဲ့ဒီလူတွေအသုံးပြုတဲ့အရာဝတ္ထုကလည်းပဲစကလုံးဖြင့်သိအောင်ပြောရတော့ကြောင့်သူ့လည်းပညာလို့ခေါ်တယ်အဲ့နှစ်ခုစလုံးဟာပညာကြီးပဲနော်စကလုံးကလည်းပညာစကလုံးကဖော်ပြတဲ့အရာဝတ္ထုကလည်းပညာပဲနှစ်ခုစလုံးသည်ပညာဒီဒေဝကိုပြောတာနော်အဲ့တော့ပညာတိဆိုဒီမှာတစ်ဖက်သားကိုသိအောင်ပြောပြအပ်သောစကားဝဟာရနဲ့အမှုရာခု၎င်းစကားဝဟာရနဲ့အမှုရာတို့ဖြင့်သိရသောအရာဝတ္ထုအကြောင်းအရာကို၎င်းနှစ်ခုစလုံးပဲဥပမာဘောပင်လို့ပြောလိုက်ရင်စကလုံးစကလုံးကဘောပင်အခုတွေ့ရတဲ့ဒီအချောင်းလေးကဒါဘောပင်ပစ္စည်းနော်အဲ့ဒီဘောပင်ဆိုတဲ့စကလုံးဒီဒီပစ္စည်းလေးကိုဖော်ပြဒီပစ္စည်းလေးဒီဘောပင်ဆိုတဲ့စကလုံးဖြင့်သိရတော့အချောင်းသူ့ကိုလည်းပညာလို့ခေါ်တယ်ဘောပင်ဆိုတဲ့စကလုံးဒီဒီအရာကိုသိစေတတ်သောအချောင်းပညာလို့ခေါ်တယ်ဟောနှစ်ခုစလုံးတူနော်နှစ်ခုစလုံးအဲ့တော့တိအောင်ပြောပြအဋ္ဌာကတစ်ခုတိတာတစ်ခုတိစေတာတစ်ခုလို့ဆိုလို့ရပညာပညာတိသည်တကယ်ရှိသောအရာကိုဖြစ်စေတကယ်မရှိသောအရာကိုဖြစ်စေရည်ညွှန်း၍ပြောဆိုရသောလူတို့ဤဝဟာရအရာဝတ္ထုနှင့်အကြောင်းအရာများဖြစ်သည်နော်လူတို့ရဲ့ဝဟာရဆိုတာစကလုံးနေစကလုံးနေအလုံးသည်ပညာ
Umame Nibbana Sura Sakaloni Pinya. Todo Nibbana Sura Sakalone Dia De Anidara Jara Pinya Mhopu Tujara Parama Pshetana. No? Pinya Parama Arajana. Tege Shido Aya Upsi. Tege Shira Ule Piore. Mashira Ule Piore. Upama de ku shen byo byo ma shi da o le byo de shi da o le byo de so to u tiao ko pe lai me tin nan la de de kha ba ne la da ro so ka ne la de lu phi me no ka ne la de lu so yin tu byo de ka ha be ha o ka kho da le so tu ye bon ya ta khu be tho pya ဟုတ်တယ်မဟုတ်ဖဲကားနဲ့လာတယ်ဆိုအဲကားကိုသူထုတ်ပြလိုက်တော့တော့တခုချင်းကိုမေးကြည့်လိုက်ကားဆိုတာဘယ်ကခေါ်တာတော့ဘင်းကိုခေါ်တာလားဘော်ဒီကိုခေါ်တာလားအင်ဂျင်ကိုခေါ်တာလားမေးလိုက်တဲ့အခါကျတော့ကားသူပျောက်မသွားဘူးလားကားဆိုတာပျောက်သွားတယ်အဲကြတော့ဘာလို့သူ့နာမည်လေးတွေသူအသိရှိတယ်လေ Kaye body shire, now pin shire, engine shire, now steering shire, braces banjane, kolua, the nagli de chongasa dunamene du shire. Eri konum chopo na, bemle kasu, kasha de mamodo. Madui hu, te get like shalai. Tipping loop yo in your sharp yazama. Pay how tipping corarons. Shibu yara do lenyo topiame to have tipping. Time went to Kuzi Quajira. A me got the pinna. Mahohu. Tavi Binzi got the pinna. Mahohu Binzi got Binzi bet the pinmohu. A kind cake got the pinna, sir. Kind cake, kind cake, belly, the pinmaco. Now, a point and diayo, a yagayo, a yagale, you have a point and a point, me, dia le div. Alo, the Kuzi like me, though. Quaggy like Messi, dipping a piaudo. Dodo, Alum Pong like the Kajaro, dipping, no piaudo yat of you. And look, quetcha, sapcha like do. A yaw do the coo a piaudo. Ero dipping, Missibu, Shiraga, a meat shide, Pinzi shide, a Gayan cat shide, a corn cow shide, a US shide, a punchy at this. Dipping some shoe. Luma leve told to Benny. Pea go corale. Lulu biora bea o corale. Dacuzi quaggi, Sabin go corala, Maho Sabin as me. No? Mianama le, mia conchine, mia lonchine, na conchine, nasi. Eradi, Dacuzi, the cozy, do not men do it. Lusa be hale. Sabin coralas, and do yama, mo. Miakon corala, mialon corala, na corala, sha, the kumam hodo. No, analyze lochi like there, come up, yoktor. Well, yoktor, machibi mele do a lulu corny. Lulai sham as we shall do it all. The kuzi pseudo. Eram you, bienyan lukora, no? Bienyan lukora. Pian luedora, added the wall, idiot. This is Lele de Cajara, Shalom Maduro. And a pinya yet the boga at it away. Tajamo, she though a young opsy, take him, Machido, a young opsy. She knew Pioso and the Luroye Wahara Saka. A yawotune, John Yam Yah. Machina, she look your way. Like me, sit like that, come up, yaw. Shalom doodle. Adam Yuri, who pinya look corn to a bapo lord. No? You have your pinya look corn. Galatai, who galatai look corn, come up, beha galatai no me, and it do like bounce at her. The Kuzi quell and Lucy, galatai yawbabia. Pay ya webby bounce at her, you be gone. Bounce at her, I will jump you with a cojara.
ไอ้ ตบော တရားတွေကို သိ ရမှာ ဖြစ် တယ် ဟုတ် ပြီ ဒါတွေကို သိ ရှိ နားလည် ပြီ နောက်ထပ် ပရမတ္ထ ဆိုသည် မှာ အရင်က မူလ တဘာဝ ပရာဏ အနေ တဘောကို ခေါ် သည် ပညာကို ဖဲ၍ ဉာဏ် ဖြင့် သာ သိ နိုင် သော တဘာဝ တရားကို တဘော တရား တဘာဝ တရားကို ခေါ် သည် ဟော ပရမတ် နဲ့ ပညာ တွေ နှစ် ခု အဲ့ဒါတွေကို သိ သိ ချာ ချာ အလေး နဲ့ ထား ပြီး စဉ်းစား ကြည့် နော် ကဲ ခိတ္တခဏ နားရအောင် နည်းနည်း အချိန်တောင်း ဆုံးသွား